စာတက်စာဟိညော့ဘက်တကော့တကယ်နိပိထီကင်းနာမြစ်စငိဟေတဒါရကရလီကလီဖူတဖရဲ့ရဲ့တက်စာပါနိခိလူဟိနီယညော့ရှာဇင်နောဘတ်တော့အဟိနီဒီကွနိရှိတူနာအိရှာနိဇာယုတ်ဘူးတပအနောက်ပါပရက်ရှိရှင်နာလူရှို့ရောအညမကရလီကလီဖူတဖရဲ့နပရက်ကိုညာဖြစ်စုနိနာစေပရပြချက်တဆောက်ကအရှက်ခဲရဲ့တဆပါနိလူညအောက်ပတ်တို့ရောစီညာရဲ့လိုစပလီနိပတငေတခုတို့ဟော့စပလီနိကပြဲတကလဲတခုပြဲသူပလီနိဒီအစညာနာအဟိနိဒီပုနာအညမဒေါ်အရိညထူနော့ဒူညာကလေးဖုတဖရဲမနာရော့ခွညာရဲ့အထုကဒူကရလီကလေးဖုတဖရဲနပြဲစတဲ့စအဟိညဘဲတကော့တကယ်နိပေခြေကင်းနာမြစ်ကြအငေမနာရောခွန်ညာရဲ့ရဇဇုနောနိပတေသပါနိခေလူရဲ့မြတ်တော်ဟောဟင်းဒီအကုန်လုံးဆိုလူတိုင်းဆိုလဲအေးအေးလောက်ကန်စားတော့ချင်တာပဲလေနားချင်တာပဲလေသူတို့လဲဒီဟိုးဖွဲအဖွဲစည်းတွေဟိုးဖဲသဘုံတွေဒီဖဲရောင်သူတွေသွားပြည့်မယ်ဆိုတော့လဲသူတို့လဲစိတ်မကူပါဘူးဒါတည်းကအရင်တော့ကျွန်တော်ကြုံမှုဆိုလို့ပေါ့တေသတပဥပတုရောစီမုန်နေရဲ့အိုနိခလေတော်ရောခုတော်ညတ်ကေဒေါ်ဆိုတဒုထယာထုထယာတေမေရှိတကေနာဒိုဆိုင်နိတဆုဆရာရှိရတကေညောအညောပရောမေချွနိပေကဒုဒေါ်ခေ MPP တကေမအမေချွနိပေဒုတော်ရောခုပြီးမြေဖရပဇုနိဒေါ်ဆိုလေမေတာတုစကုစုနိတခုမှုဖရာယေနာမေထေနိစောရှိတကေညောရေမေတာတုနိပေအညေအညောမေချွနိပေကဒုဖူစီမုန်နေညောပရจตุนิกะกะยาลิกลิพุอนาอปาเปะศีณะลุชุตนะภะตะเรเมจุพุตะเปะเอนะมะโกอิเนเปะเอปะเจกะดาเอโอนิภะตะเรอะคะลิเนตะเกอุกะเอซานิอิซะเฮนีนาอะเปะกะโทสะสุสะรอปุจินิกะพุญะรอเอโอปาเปะศีณะอนาลุชุอะเคเอจินิโอมินิกะดุกะยาลิกลิพุตะเปะခွန်ညာဟေနီနာတကချုကပဲရညအခုအဲဇုအင်းဒီဟီတိုအမေတဟိညကရလီဖရလူမြေတတုထယာထုထယာပါတီ KMPP နာစေပရပြချက်ဖြစ်စနိလူတဆောက်ကရအခဲညာကလတတကေဟေတရောဆက်စစ်စရာနိနာအကအရှူယာနိညောအူအဟေဒူဒါငေရီနာရှေဆုဆုတနာဒီဇမ်ဘာလအစံကြီးရှိအခဲကရလီကလဖူဆက်ဆုနာတောဆုဖုတဖရရှေမေကရရဲ့နာဒအတဘလက်အခဲဘီဖာဇာဗီမြောနာကီဒေါညောညာကလေဒီစင်ငီဦးနီနီတိုရောဟယာနုခဲနီဘီကယာလီကလေဦးနီအခလဲညောအဟေဒူအငေချာရေငေချာရေဟေဝမနငေချာရေနီတာရနခါစစင်ငီတို့ကိုပူဆာနေပါပေမငေချာရေအငေချာရေမဥဆာလတူဥပလတူရတူငေချာရေစစ်တင်နေမင်းဘဲကမနာပေနကပြေဝပေဒီပေကဒါခနာဦးလာတော့ငေချာရေတော့ပူဆိုင်ပင်ကြီးချည်ပေကိုခုနကမနက်အတကီအပူဆိုင်အချီချောကိုအချင်းရွှေခဲပူဆိုင်ကုရမေစာပါကဆလနာမီတမှုမင်းကတော့ပေယူချတ်တူပူဆိုင်ခုညဖြစ်မိထုဖက်ထံဟောတကကျုကပက်အကူနိဘယ်နိတကညမဖူကိုဤရှိကရလီကလဖူရှိတခေကေရှာဦးနိဖူတော်ဖူဆိုဖူကေရှာနိခေကြညော့ရောလက်စကနိညော့ပလိုနိဟောအခွမနာရော့တေဒါတူနိရှိတခေညော့အောပါဒူ KMPP ရေတုခွညာဥပပရနာနျောတပေချောကူဟီတိုအပလောမူပရဲအခုအခေရေဖြစ်မေဒုထယာဒုထယာနိပေဒေါ်ဆိုတေဒုထယာဒုထယာရှိရဲ့အငင်းညော့တမေတာတူဥပဒူဘာမောထယာနိပန်လောင်တဆော့ဘလူးတူလီဟိုနာစက်တော်ရိုပကြက်ဖူလေကူဟီယင်ညော့ဇေဘရပြချက်တကေမေတာတူနိညော့အောအိုဟီဒူခွန်ညာရေဖူအရှိဒုခုဟေဇူလျတာနိပေညော့အရှိဖြစ်မေကျွနိပေတက်ကကျုကဘက်တမေရှိရတခေညော့ပရပဟီဒူဖူစီမိုနဲနာကိုဤရှိညော့ပရကလေဖူရှိတခေရေနိဘယာနိတက်ကကျုကဘက်ဟီတိုဖူအရှိရှဇရှလောနိရေနိဘေရဒူနိလိုအခွအာယာနာပဇူဘဲနိဒူနာဖန်ဒရက်ကေပလော့ချီဟီတိုရေကလေဖူရှိတခေခရဒါခုလေဟလာနိပရပဟီဒူ